အာနာရှင်စနစ်နဲ့အုပ်ချုပ်လိုက်တဲ့အတွက်ကျွန်တော်တို့ရဲ့အမတန်ချမ်းသာတဲ့တိုင်းပြည်ကြီးဟာကမ္ဘာပေါ်မှာအစင်းဆုံးဘဝအထိနှိမ့်ချသွားတယ်မင်္ဂလာပါခင်ဗျာ The Burmese Time YouTube Channel နဲ့ကြိုဆိုပါရစေကျွန်တော်နေမွန်းထွန်းပါဒီနေ့တင်ဆက်ပေးမယ့်သတင်းတွေကိုကျွန်တော်နဲ့တူတူလိုက်ကြည့်အောင်နော်1964မှာစီးပွားရေးတွေပြည်သူပိုင်သိမ်းတယ်1965မှာတရားရံနဲ့50ရံတရားမဝင်ကျင်းရတယ်။စီးပွားရေးရုပ်ကနေထိုးချသွားလိုက်တယ်။ရန်ကုန်မှာစန္ဒပြည်တမတ်ငန်းမှုကနေ6ချက်ခွဲခွဲနဲ့ကျက်ဖြစ်သွားတယ်။ဟုတ်နော်။အစိုးရမထိန်နိုင်ဘူး။ခုနကလက80ရတဲ့အနှိမ့်ဆုံးလက္ခဏာဝင်တာထမင်းမလောက်တော့ဘူး။126ချက်အောက်တန်းစီထမင်းစားဖို့မလောက်တော့ဘူး။ပြဿနာတက်တော့မယ်။တရုတ်ဘက်မှာအရေးခင်ဖန်တီးပေးလိုက်တယ်။political diversion ပေါ့နော်နိုင်ငံကြီးလက်ခွက်တစ်ခုအနေနဲ့လုပ်ပေးလိုက်တယ်ပြီးတော့ချက်ချင်းပမာနိုင်ငံတနိုင်ငံလုံးဘယ်နေရာမှာဆိုတကြက်ဖျက်ရောက်ရမယ်ဆိုအမိန့်ထုတ်တယ်အရာဝတီမှာတော့တကြက်ရောက်လို့ရတာပေါ့ဗျာကျွန်တော်တို့ဟိုကတာဘက်ဗမော်ဘက်ရောက်တဲ့အခါအထက်ဖက်ကြတော့တေကနဲ့အာဒါတွေမလို့ခြင်းမှုတပြည်လုံးတနိုင်ငံလုံးတပြည်တကြက်ရောက်အမိန့်နဲ့အာနာရှင်ထင်ရအုပ်ချုပ်တယ်ဆိုတာဒါကိုပြောတာပေါ့တိုးတော်လည်းမရဘူးစီးပွားရေးကတပြည်ကြာဆင်းသွားတယ်1980ကျတော့ဟုတ်ချုပ်တဲ့အာနာရှင်ဥနေဝင်းဦးကျော်ကြီးနေဝင်းကဗာပြောလာပြီလေတနတ်ရှင်ပါလီမန်ဒီမိုကရေစီမကောင်းဘူးဆိုရှယ်လစ်စနစ်နဲ့လောကနိဗ္ဗာန်ကိုတည်ဆောက်မယ်ကြွေးကြော်စားအသက်နဲ့ဆိုရှယ်လစ်တပါတီဖွဲ့စည်းဖို့အခြေအဥပဒေကိုရေးဆန္ဒခံယူပွဲတွေလုပ်1984မှာစစ်အာနာရှင်အုပ်ချုပ်တဲ့စနစ်ကနေတပါတီအာနာရှင်အုပ်ချုပ်တဲ့စနစ်ကိုပြောင်းတယ်အာနာသိမ့်ထားတဲ့ဗိုလ်ချုပ်ကြီးနေဝင်းကသူသိမ့်ထားတဲ့အာနာကိုနိုင်ငံတော်သမ္မတကြီးဦးနေဝင်းကိုသူလွှဲပေးလိုက်တယ်။ဆက်ပြီးတော့တိုက်ပြီးကိုအုပ်ချုပ်တယ်။1989အာနာသိမ့်တဲ့နေရနေဆို25နှစ်တင်းတင်းပြည့်တဲ့နေ့။အေယာဝတီတိုင်းအိမ်မဲမျိုးကလယ်သမားတွေထမင်းကလို့တင်းမောပေါ်တင်မဲ့ကိုယ်တော်နဲ့ဆန်နေကိုဖောက်တယ်။ခေါင်းဆောင်တာဘယ်လိုလဲ။ရက်ွက်ကောင်စီဥက္ကဋ္ဌကဦးဆောင်တယ်။စစ်တပ်ကဝိုင်းနေဟာပြစ်လိုက်ပါ။ခိုးတာမဟုတ်ဘူး။နေခင်းကြောင်တော့ကိုတော်ကိုဖောက်တာပြောင်းပြစ်လိုက်။ခင်ဗျားတို့မပြစ်လဲငတ်လို့သေတော့မယ်တဲ့။အိမ်ကကလေးတွေမိမတွေစားစရာစမရှိဘူး။ပမာပြည့်ရဲ့စပကြီးမမတိုင်ငံတနိုင်ငံလုံးကိုထမင်းကျွေးနေတဲ့အေယာဝရီကလယ်သမားထမင်းငတ်သွားပြီတဖက်ကဘာဖြစ်သလဲကပအစင်းရဲဆုံးနိုင်ငံအဖြစ်ကုလသမဂ္ဂမှာသွားပြီးတော့ရှောက်ထားပြီးတော့အစင်းရဲဆုံးဘွဲ့ကိုတရားဝင်ကျွန်တော်တို့ခံလိုက်ရတယ်အဲ့ဒီအစင်းရဲဆုံးဘွဲ့လက်မှတ်ကလေးကိုကင်ပြီးတော့ကပဘာအာရှဖွံ့ဖြိုးရေးဘဏ်အဲ့ဒီလိုဘဏ်နေမှာသွားပြီးချမ်းသာတဲ့နိုင်ငံများချမ်းသာသောတထေးကြီးများကပိုလို့ရှံလို့ပေးထားတဲ့ဆင်းရဲသားများအတွက်ဆိုပေးထားတဲ့အဲ့ဒီငွေကိုခွဲရန်သွားထုတ်ယူပြီးတော့ကျွန်တော်တို့စားရတဲ့ဘဝဖြစ်သွားတယ်62အနာသိမ့်တဲ့အချိန်မှာအရှိတောင်အာရှမှာချမ်းသာဆုံးအာရှမှာအကောင်းဆုံးတွေကိုပိုင်တဲ့နိုင်ငံဟာ25နှစ်အကြာကမ္ဘာအဆင်းရဲဆုံးနိုင်ငံဖြစ်သွားတယ်ဘာဖြစ်လို့လဲစီးနဲ့ကန်းနဲ့အုပ်ချုပ်တဲ့စနစ်ပါလီမန်ဒီမိုကရေစီဖွဲ့စည်းပုံအခြေအဥပဒေနဲ့အုပ်ချုပ်တဲ့စနစ်ကိုဖျက်ပြီးအာဏာရှင်စနစ်နဲ့အုပ်ချုပ်လိုက်တဲ့အတွက်ကျွန်တော်တို့ရဲ့အမတန်ချမ်းသာတဲ့တိုင်းပြည်ကြီးဟာကမ္ဘာပေါ်မှာအစင်းဆုံးဘဝအထိနှိမ့်ချသွားတယ်။အဲ့တော့ကျွန်တော်ကစောစောကပြောခဲ့တယ်လူတစ်ယောက်အသက်မရှိတော့ရင်တန်ဖိုးမရှိတော့သလိုပဲနိုင်ငံတစ်နိုင်ငံရဲ့အသက်ဟာဖွဲ့စည်းပုံပါဖွဲ့စည်းပုံမရှိတော့ရင်အဲ့ဒီနိုင်ငံလည်းသေပါပြီအသုံးမချတော့ပါဘူး။စင်နာကြည့်ပါ1948လွတ်လပ်ရတဲ့အချိန်မှာကျွန်တော်တို့ဗမာနိုင်ငံမှာအသက်ရှိတယ်ဝိညာဉ်ရှိတယ်ဖွဲ့စည်းပုံချင်ဥပဒေရှိတယ်73နှစ်အကြာ1962ခုနှစ်မတ်လ2ရက်နေ့မှာစစ်တပ်ကအတင်းအဓမ္မနိုင်ငံရဲ့ဝိညာဉ်ဖြစ်တဲ့အသင်းနှလုံးဖြစ်တဲ့ဖွဲ့စည်းပုံချင်ဥပဒေကိုနိုင်ငံရင်ဝင်တဲ့ကနေဆွဲထုတ်လိုက်တယ်ပြီးတော့အာဏာရှင်အုပ်ချုပ်တယ်
အဲ့ဒီနေ့ကနေစပြီးတတိနဲ့ကျွန်တော်တို့ဆင်းရဲမွဲတေသွားလိုက်တာဟာဘလောက်ထိဖြစ်သွားသလဲကဘာပေါ်မှာ217နိုင်ငံရှိတဲ့ထဲမှာနောက်ဆုံး10နိုင်ငံတည်းကိုကျွန်တော်တို့ကရောက်သွားတယ်နံပါတ်9လောက်မှာကျွန်တော်တို့ရှိတယ်အဲ့ဒီတော့ဖွဲ့စည်းပုံအခြေခံဥပဒေကိုဖယ်လိုက်တာနဲ့မြက်ဝါးထင်နေကျွန်တော်တို့မြင်ရပြီကျွန်တော်တို့ဟာဆင်းရဲမွဲတေပြာကျသွားတဲ့အဆင့်ကျွန်တော်တို့တိုင်းပြည်တေသွားတဲ့အဆင့်ကျွန်တော်တို့ရောက်ခဲ့ရတယ်ကျွန်တော်တို့လူတွေအလုံးဘဝတေခဲ့တယ်ကျွန်တော်တို့လူလိုဆက်ဆံခြင်းမခံရဘူးအနာရှင်ရဲ့ 9th season ဆက်ဆံခြင်းကျွန်တော်တို့ခံခဲ့ရတယ်ကျွန်တော်တို့အားလုံးကိုကြောက်ခဲ့ရတယ်ကျွန်တော်တို့ဘဝလုံခြုံမှုကျွန်တော်တို့ပစ္စည်းလုံခြုံမှုဘာမှမရှိဘူးကျွန်တော်တို့ရှာထားဖွေထားတယ်ခဏနေလာတိမ်သွားတယ်ကျွန်တော်တို့စုထားတယ်ဟာတခေါ်တော်ကြ25ချက်တန်တရားမှုမှု85ချက်ကျွန်တော်တို့ဘဝဘာမှကျွန်တော်တို့ပစ္စည်းလုံခြုံမှုမရှိဘဝလုံခြုံမှုမရှိဒီလိုဘဝမျိုးနဲ့ကျွန်တော်တို့နေခဲ့ရသလိုနိုင်ငံကလည်းအစင်းအဆုံးဘဝကိုကြာသွားတယ်ပြည်သူလူထုလည်းအဖက်ဖက်ကနှိမ်မာသွားတယ်တိုင်းပြည်လည်းဆုတ်ပြတ်သွားတယ်အဲ့ဒါဘာကြောင့်လဲဖွဲ့စည်းပုံအခြေခံဥပဒေကိုဖယ်ထုတ်လိုက်လို့နိုင်ငံသေသွားတယ်ဆိုတဲ့လက္ခဏာအဲပုတ်စော်နန်းနဲ့အနိုင်ငံနှကောင်းကိုမလာဘူးဘာအပုတ်တွေတော့အနာရှင်နေချမ်းသာနေတယ်တိုင်းပြည်ရဲ့ပိုက်ဆံတွေခိုးကျင်တိုင်းခိုးနေတယ်ချမ်းသာကျင်တိုင်းချမ်းသာနေတယ်တကယ်လူတွေဆင်းရဲနေတယ်အဲ့ဒါဘာတွေတော့အပုတ်နတ်တွေတထောင်ထောင်ထားနေတာပဲသို့တော့ကျွန်တော်တို့နှကောင်းကိုလာမရိုက်တဲ့အတွက်မျက်စိနဲ့ပဲမြင်ရတဲ့အပုတ်နတ်တွေပေါ့ဒါကြောင့်မို့လို့ဖွဲ့စည်းပုံအခြေခံဥပဒေဟာတိတ်ကိုအရေးကြီးပါတယ်ဘလောက်အထိအရေးကြီးပါသလဲလူအတွက်အသက်အရေးကြီးသလိုနိုင်ငံအတွက်အသက်ဝိညာဉ်လို့ဆိုအပ်လောက်အောင်အရေးကြီးပါတယ်ဒါကြောင့်ကျွန်တော်တို့အနာဂတ်ဗမာနိုင်ငံအတွက်နောက်ထပ်ဖွဲ့စည်းပုံအခြေခံဥပဒေအသစ်တစ်ခုကိုဒီမိုကရေစီဖွဲ့စည်းပုံအခြေခံဥပဒေအသစ်တစ်ခုကိုအများဆုံးရေးဆွဲပြဋ္ဌာန်းနိုင်မှကျွန်တော်တို့အသက်ပြန်ဆက်နိုင်မယ်ကျွန်တော်တို့ရဲ့အနာဂတ်ကျွန်တော်တို့ရဲ့နောင်လာနောက်သားတွေဟိုးတစ်ချိန်ကကျွန်တော်တို့ရဲ့အဖိုးအဖွားတွေရွှေခက်ငွေခက်ကိုမိခဲ့သလိုနောင်ကျွန်တော်တို့ရဲ့နောင်လာနောက်သားတွေအဲ့ဒီရွှေခက်ငွေခက်ကိုပြန်ရောက်အောင်အခုလောလောဆယ်ကျွန်တော်တို့ခင်ဗျားတို့လှုပ်ရမယ်ပထမဦးဆုံးလှုပ်ရမယ်အလုပ်ကမြန်မာနိုင်ငံရဲ့အခြေခံအုတ်မြစ်ကြီးဖြစ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေအကောင်စားတရားအမြန်ဆုံးပြန်လည်ရေးဆွဲဖော်ထုတ်နိုင်မှုဆိုတဲ့အချက်ဟာအရေးကြီးဆုံးဖြစ်တယ်ဆိုတာအလုံးနားလည်သဘောပေါက်စေချင်ပါတယ်နော်9မိနစ်10မိနစ်လောက်လေးနားပေးပါမယ်ကျွန်တော်အတန်လေးလေးပြန်ရအောင်ခင်ဗျားတို့လည်းအပေါ်ပါသွားခြင်းသွားလို့ရအောင်နော်ဟုတ်ကဲ့ပါဒီသတင်းကိုဒီမှာပဲပြရအောင်နော်ပြီးရင်နောက်လာမယ့်သတင်းတွေကိုကြည့်ရှုဖို့အတွက်ကျွန်တော်ရဲ့ channel လေးကို subscribe လေးလုပ်ပေးပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျား